ဘဝဆိုတာရက်နေဘုံမဟုတ်ဘူးရှစ်ဆက်လှမ်းတိုင်းမှာတန်ရာကြမယ်။ ဖြစ်တည်ပုံချင်းမတူညီတဲ့အခါဘဝဟာလဲရလာတဲ့အကြောင်းကျိုးတွေကရလက်မတူညီနိုင်ဘူး။ရှင်သန်မှုအတွက်ကိုယ်ဘယ်လိုရုန်းကန်မလဲဆိုတာဘဝအတွက်အဓိကကြတယ်။ဘယ်သူကဘယ်လိုအောင်မြင်သွားတယ်ဆိုတာထက်ကြုံလာသမျှ အခက်အခဲတွေကိုသူဘယ်လိုရင်ဆိုင်ဖြတ်ကျော်တယ်ဆိုတာကပိုပြီးအရေးကြီးတယ်။အောင်မြင်မှုရှုံးနိမ့်မှုဆိုတာကိုယ်ဘယ်လောက်စူးစမ်းထားတယ်ဆိုတဲ့အရာနဲ့တိုင်းတာမျိုးမဟုတ်ဘူး။စူးစမ်းတိုင်းအောင်မြင်တယ်ဆိုပေမဲ့ ရှုံးနိမ့်မှုတွေနဲ့ကြုံလာတဲ့အခါမျိုးကံတရားကြောင့်လဲကြာဆုံးစေနိုင်တယ်။အစီမပြေတဲ့နေ့တွေအကြောင်းစဉ်းစားနေသမျှမနှက်ဖြန်တိုင်းဟာရှင်မောစရာတွေဖြစ်နေတာမျိုး။ဝမ်းနည်းစရာတွေတွေးနေသမျှမျက်ရည်တွေဟာမခန်းချောက်နိုင်တော့တာမျိုး။ တကယ်တော့ဘဝဆိုတာပြီးဆုံးသွားမဲ့အိမ်မက်ဆိုတာမရှိဘူး။ပြီးဆုံးသွားတဲ့အတိတ်တွေပဲရှိတယ်။ဒါကြောင့်အားမငယ်ပါနဲ့။လောကမှာဘယ်ရာမှလွယ်လွယ်လေးနဲ့မရနိုင်ပါဘူး။တစ်စုံတစ်ခုလိုချင်သေးဖြင့်ကိုယ့်ဘက်က တစုံတရာကိုပေးဆက်ရတယ်ဆိုတာတတိယပါမိတ်ဆွေ။တချိန်လွဲယုံနဲ့အခါခါရှုံးနေနေတာမျိုးမှမဟုတ်တာ။နောက်ဆုံးလာမင်းကြီးနဲ့လွဲသွားလို့မိုးနေသမျှကြေတာရာတွေနဲ့ပါထပ်ပြီးတော့လွဲဖယ်သွားနိုင်တယ်မဟုတ်လား။ကြာရှုံးခဲ့ဘူးတဲ့အတိတ်တွေက အနာဂတ်ကောင်းတွေကိုပုံမူရရှိစေပါတယ်။အကောင်းဆုံးဆိုတဲ့နေရာကိုရောက်ဖို့အတွက်အဆိုးဆုံးဆိုတဲ့အရာတွေကိုလည်းတတ်သိရှိရှိကြော်ဖြတ်နိုင်ရမှာပေါ့။မုန်တိုင်းပြီးအောင်စောင့်နေတာကဘဝမဟုတ်ပါဘူး။မုန်တိုင်းထဲမှာ ဘလူရှင်တန်နေထိုင်ရမယ်ဆိုတာကိုသင်ယူနေတာကမှဘဝပါ။ဒီကြားခဲ့ဘူးတဲ့မျက်လုံးကပိုးပြီးတော့ကြည်လင်တတ်ပါတယ်။နာကျင်ခံစားခဲ့ဘူးတဲ့နှလုံးသားကပိုးပြီးတော့ခိုင်မာလာတတ်ပါတယ်။လေကြီးကြီးထဲမှာ အသက်ရှူနိုင်မှအသက်ရှင်တာမဟုတ်ပါဘူး။မုန်တိုင်းတွေထဲမှာလည်းအသက်ရှင်အောင်အသက်ရှူနိုင်မှမဟုတ်ပါဘူး။ဘဝဆိုတာကြိုတင်ပြင်ဆင်ထားလို့ရတဲ့နှစ်ရှည်စီမံကိန်းကြီးမဟုတ်ပါဘူး။ဘဝဆိုတာ ကျူတင်တမ်းထားလို့ရတဲ့ပရောဂျက်တစ်ခုလည်းမဟုတ်သလိုကျူတင်ရေးဆွဲထားတဲ့ပရိုဂရမ်တစ်ခုလည်းမဟုတ်ပြန်ဘူး။ဘဝဆိုတာအမ်ဒီဒီယောရဲ့အခွင့်အာဏာမျိုးမပိုင်ဆိုင်ထားသလိုမန်နေဂျာတယောက်လိုလည်းဘယ်သူ့ကိုမှညွှန်ကြားပိုင်ခွင့်မရှိပါဘူး။ ဘဝဆိုတာအချွေစိနဲ့ခေါင်းပန်းလန်တယ်လို့ခေါင်းကြမယ်ပန်းကြမယ်ဆိုတာဘယ်သူမှတအံ့မပြောနိုင်ဘူး။ဘဝဆိုတာတော်တက်တွေကို
marketing စီးပြီးတော့ promotion ပေးရတယ်လို့မျိုးလဲအစီအစဉ်မကြပြန်ဘူးဘွားဆိုတာမီတင်ခန်းတဲ့ကလူတွေလူကိုထင်မြင်ယူဆချက်ကိုထုတ်ပေါ်ဆွေးနွေးခွင့်မရနိုင်ဘူးဘွားဆိုတာဒီတက်နဲ့မရဟိုတက်နဲ့ပြောင်းတော့ရေဆိုးမှာအလိုက်တဲ့မျောပြီးတော့လိုက်ရတဲ့အခါမျိုးရေဆံကိုလှန်တက်နိုင်တဲ့လေထိုးသမားလူလဲကျင်လဲရတာမျိုးတာဖြစ်ပါတော့တယ်ခင်ဗျာ